အားလုံးပဲမင်္ဂလာပါ Pizza AutoCAD Solution Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာ AutoCAD ကိုဖုန်းနဲ့အလွယ်ကူဆုံးဘယ်လိုဆွဲမလဲ edit လုပ်မလဲဆိုတဲ့ဟာလေးကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးမစခင် channel လေးက AutoCAD နဲ့ပတ်သက်တဲ့ knowledge တွေ tutorials တွေ tips and tricks လေးတွေကို sharing လုပ်ပေးနေတာမို့လို့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင်လုပ်ပေးသွားကြပါဦးဒီလိုအကျိုးရှိတဲ့ဗီဒီယိုလေးတွေကိုမလွတ်တမ်းကြည့်အောင်လို့ notification bell လေးကိုလည်းနှိပ်သွားဖို့မမေ့ပါနဲ့ဦးနော်AutoCAD ကိုဖုန်းနဲ့သုံးဖို့ app တွေကတော့အများကြီးထွက်တယ်ပေါ့နော်ဒါပေမဲ့အဲ့ဒီထဲမှာခုတလောသုံးဖြစ်နေတဲ့ AutoCAD ဆိုတဲ့ application လေးနဲ့ဒီ AutoCAD ကိုပေါ့နော်ဖုန်းနဲ့ဘယ်လိုအလွယ်ကူ edit လုပ်မလဲဆွဲမလဲဆိုတဲ့ဟာလေးကိုပြောပြပေးသွားပါမယ် Android device တွေအတွက်ကို Play Store မှာအလွယ်တကူ download ဆွဲလို့ရတယ်လို့ iOS device တွေအတွက်ကိုလည်းဒီ App Store ထဲမှာအလွယ်တကူ download ဆွဲပြီးကိုယ့်ဖုန်းထဲမှာ install လုပ်ထားလိုက်လို့ရပါတယ်ဒီ app လေးကိုကိုယ့်ဖုန်းထဲမှာ install လုပ်ပြီးသွားပြီဆိုရင်တော့ app လေးကိုအရင်ဝင်ကြည့်လိုက်မှာပေါ့နော်လိုလေးပေါ်လာရင်ဒီဖုန်းနဲ့ပဲ drawing အသစ်စဆွဲမယ်ဆိုရင်တော့ဒီ drawing ရဲ့ညာဘက်က plus sign လေးကိုနှိပ်ပြီးတော့မှ drawing ကိုရွေးပြီးတော့ရှင်အဲ့မှာပဲတခါရယ် imperial နဲ့ဆွဲမလား metric နဲ့ဆွဲမလား unit တခါရယ်ရွေးပြီးတော့မှအသစ်စဆွဲလို့ရတာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ဒီကိုဖုန်းထဲမှာရှိတဲ့ drawing ကို edit လုပ်မယ် view လုပ်မယ်ဆိုရင်တော့ဒီဘက် drawing ရဲ့ဘယ်ဘက်ကဒီ folder icon လေးကိုနှိပ်ပြီးတော့မှဖုန်းထဲကကိုပြင်မဲ့ drawing file လေးကိုရွေးပြီးဖွင့်ပေးရမှာပေါ့steps လေးတွေက draw ပါမယ် modify dimensions format နဲ့ view တွေပါမယ်ပေါ့နော်ဒီ draw tab ထဲမှာဘာတွေပါလဲဆိုတော့ line ပါတယ် polyline ပါတယ် circle ပါတယ်ပြီးတော့ဒီနာ add ပါတယ် add ထဲမှာဆိုတော့3 point နဲ့ဆွဲလို့ရတယ် start and radius အဲ့လိုအဆုံးပါပါတယ်ပြီးတော့ hash ထဲမှာဆိုလို့ရှိရင်လည်းသူ hash pattern လေးတွေကတော့တော်တော်များများစုစုံလေးပါပါတယ်ပြီးသွားရင် text ပါမယ်ဒီဘက်က block လေး create လုပ်လို့ရပါတယ်လုပ်ပြီးသားဟာလေး insert ပြန်လုပ်လို့ရတာပါမယ်ပြီးရင်ဒီဘက် paper clip ကပါတယ် image ကကြာဒီဖုန်းထဲက image ကို drawing file နဲ့တခါတည်းထည့်ချင်တယ်ဆိုတော့ဒီကနေပဲကောက်ထည့်လိုက်လို့ရတာပေါ့နော်ပုံလေးတစ်ပုံထည့်ကြည့်မယ်ပုံကနည်းနည်းသေးနေတယ်ထင်ရင်ဒီပုံလေးကို select လုပ်ပြီးတော့မှဒီဒုတိယ icon လေးကိုဒီ property icon လေးကိုနှိပ်ပြီးတော့မှဒီမှာ scale ချဲ့ပြီးလို့လည်းရတယ် width တွေ height တွေတစ်ခါပြင်ချင်လည်းရတာပေါ့နော်ဒီမှာအခုကတော့ scale လေးပဲ2ဆလောက်ချဲ့ပြလိုက်မယ်ဆိုရင် okay ပါပြီဒီ modify tab ထဲမှာပါလဲဆိုတော့ properties တွေပါတယ် trim ပါတယ် extend offset lengthen distance in break ပြီးဒီဘက်ပြီးအဆက်30ထဲမှာဆိုလို့ရှိရင် comment လေးတွေတော်တော်ပါပါတယ်ဒီ properties ထဲမှာပဲတော်တော်များများကို edit လုပ်လို့ရပါဘောเนาะဥပမာဒီ object ကို color ပြောင်းချင်တာတို့ text တွေပြင်ချင်တာဆိုလို့ရှိရင်လည်းရပါတယ်ဥပမာဒီ text ကိုပြင်ချင်တယ်ဆိုရင်လည်း text လေးကိုအရင် select လုပ်လိုက်ပြီးတော့မှဒီ property ထဲမှာပါတယ် content ကနေပြီးတော့မှကိုပြင်ချင်တဲ့စာသားလေးတွေပြန်ပြင်လို့ရပါဘောเนาะပြီးတော့ဒီ object လေးတွေကိုလည်းပြင်ချင်တယ်ဆိုလို့ရှိရင်လည်းကိုပြင်ချင်တဲ့ object ကိုအရင်ဆုံး select လုပ်လိုက်မယ်ပြီးလို့ရှိရင်ဒီ property ထဲကနေမှ color ပြင်ချင်တယ်ဆိုလို့ရှိရင်လည်း color အရောင်လေးချိန်လိုက်မှာပေါ့နော်ဒီမှာ line type တွေ line type scale တွေဒီ line weight တွေအဲ့ဒီကိုပြင်ချင်တဲ့ဟာလေးဒီမှာပြင်လို့ရပါတယ်ပြီးတော့ဒီ dimension ထဲမှာဆိုလို့ရှိရင်လည်း quick dimension ပါတယ်သူကဒီ linear ပါတယ် align တိုင်းလို့ရတဲ့ဟာလေးတွေပါတယ် add လေးတွေတိုင်းလို့ရတာပါတယ်ပြီးရင် radius လေးတွေဒီ circle လေးတွေတိုင်းတဲ့ဟာတွေပါတယ်ဒီဘက်မှာဆိုရင်တော်တော်များများတိုင်းလို့ရတဲ့ function စုံပါတယ် measurement မှာဆိုလည်းဒီ area တွေပါတယ်အကုန်လုံးတိုင်းလို့ရတာပေါ့နော် dimension လေးတစ်ခုတိုင်းကြည့်မယ် quick dimension လေးနဲ့တိုင်းကြည့်မယ်အဲဒီကိုရွေးပြီးတော့ select ဒီ geometry ကိုတိုင်းမဲ့ geometry ကို select လုပ်ပေးရမှာပေါ့နော်ဆိုရင်
done ပြီးသွားရင်ဒီအောက်ဘက်ကိုပြချင်တယ်ဆိုရင်အောက်ဘက်တစ်ချက် click လိုက်အဲ့ဆိုရပါတယ်ပေါ့နော်ပြီးရင်ဒီ format ထဲမှာပါသေးလဲဆိုဒီ format ထဲမှာပါတဲ့ဒီ line type တို့ဒီ line weight တို့ဒီဟာတွေကကြတော့ full version ကြမှာပြောင်းလို့ရတယ်ဒီမှာကြတော့ဒီဟာ free version မှာဆိုရင်တော့ဒါလေးလည်းပြောင်းလို့မရအောင်ပြီးရင်ဒီ view ထဲမှာကြတော့ဒီ model ဆိုတဲ့နေရာလေး model နဲ့ layout နဲ့ကိုအချိန်ပြောင်းကိုဒီကနေလုပ်ပြီးကြည့်လို့ရတယ်ပြီးသွားရင်ဒီဘက်ကဆိုလို့ရှိရင်လည်းဒီ 2D wireframe ရှိမယ်ဒီ view top ဒီဟာကြတော့ဒီ 3D drawing တွေအတွက်ဆိုတော့ view မျိုးလှည့်ကြည့်ဖို့အဆင်ပြေတာပေါ့နော်ဒီဟာလေးတွေကဒီမှာဆိုရင်လည်း snap တွေဒီက end point တွေ mid point တွေကိုလိုချင်တဲ့ဟာတွေကို on off လုပ်ပြီးတော့မှသုံးလို့ရတယ်ပေါ့နော်ဒီကို snap ဖမ်းချင်တဲ့ဟာလေးတွေကိုဒီညာဘက်တောက်ကအပေါ်က7430ထဲမှာပါလဲဆိုတော့အပေါ်ဆုံး save ကတော့ဒီအခုကိုဖုန်းထဲမှာ edit ပြန်လုပ်လိုက်တဲ့ဟာလေးကို save ဖို့အတွက်ပေါ့နော်ဒုတိယတစ်ခုအနေနဲ့ဒီ set ထဲမှာကျတော့ပါလဲဆိုပထမဆုံး drawing package ဆိုတဲ့ဟာလေးကသူက drawing package က zip file အနေနဲ့ဒီကိုပြင်ထားတဲ့ဟာကိုဒီကိုဖုန်းထဲမှာပဲ save ချင်တယ်ဆိုရင် save to file ရွေးပြီးလုပ်လို့ရတယ်လို့မေးပို့ချင်တယ်ဆိုရင်ဒီကနေပဲမေးလေးနဲ့တခါလေ zip file ပို့လိုက်လို့ရပါတယ်ပြီးသွားရင်အဲ send ထဲမှာပဲဒီဒုတိယတစ်ခု PDF file ကတော့ရှင်းပါတယ်ဒီဆွဲထားတဲ့ drawing ကို PDF file အနေနဲ့ပြောင်း save ချင်တယ်ဆိုရင်အဲ့ဒါလေးကိုနှိပ်ပြီးတော့မှ save လုပ်ရပါတယ်ဒီနေရာမှာ bonus အနေနဲ့ပြောပြပေးချင်တာလေးတစ်ခုကဒီ app လေးက .dwg version ကို2000အထိသူက version နှိပ်ပြီးပြန် save လို့ရတဲ့အတွက်ကြောင့်ဒီမှာတခြားသူတယောက်စီက version အမြင့်နဲ့ save ထားတဲ့ file 2020 2021လောက်နဲ့ save ထားတဲ့ file မျိုးတွေကိုပြန်ဖွင့်ဖို့လိုလာတဲ့အခါမျိုးမှာကိုယ့်ရဲ့ setting မှာကျတော့ဒီ install လုပ်ထားတဲ့ AutoCAD version က2019 2018လောက်ပဲဖြစ်နေမယ်ဆိုလို့ရှိရင်ဒီ file လေးကိုဖွင့်လို့မရတဲ့ပြဿနာအကြုံရတတ်တာပေါ့နော်အဲ့လိုအခါမျိုးမှာဒီ app လေးနဲ့အတွေ့အကြုံပြဿနာတွေကိုဖြေရှင်းနိုင်လို့ရပါတယ်ဒီ print ဆိုတဲ့ဟာလေးကတော့ကိုဖုန်းနဲ့ printer နဲ့တိုက်ရိုက်ချိန်ပြီးတော့မှ print ထုတ်ချင်တယ်ဆိုလဲဒီမှာ paper size တွေပါရွေးပြီးတော့တခါတည်း print တန်းထုတ်လိုက်လို့ရပါတယ်ဒီအောက်ဆုံးက setting ထဲမှာပါလဲဆို display တွေ objects နဲ့ polar tracking snap and create အဲ့ဒါလေးပေါ့နော်အဲ့လေးပါတယ်ဒီ display ထဲမှာဒီ font တွေ color တွေ layout elements တွေအဲ့ဒါတွေစိတ်ကြိုက်ကိုပြင်လို့ရပါတော့နော် color ထဲမှာဆိုလို့ရှိရင်လည်းဒီ 2D model space ရဲ့ background color တွေပါပြင်ချင်တယ်ဆိုလည်းစိတ်ကြိုက်ပြင်လို့ရပါတယ်ဒါပေမဲ့ default တိုင်းပဲသုံးတာတော့ပိုအဆင်ပြေပါတယ်ပြင်ချင်တယ်ဆိုလို့ရှိရင်ပြင်လို့ရတယ်ဆိုတဲ့ဟာလေးကိုဒါလေးပြောပြပေးတာပါပြီးတော့ရင်ဒီအောက်က unit ထဲမှာကျတော့ drawing units တွေကိုစိတ်ကြိုက်ပြင်လို့ရပါတယ် inch နဲ့ဆွဲထားတဲ့ဟာကိုမီလီမီတာပြန်ပြောင်းချင်တယ်ဆိုတော့ဖြစ်ဖြစ်ကီလိုမီတာဖြစ်ဖြစ်ကိုစိတ်ကြိုက် unit ကိုဒီမှာချိန်လို့ရပါတယ်ပြီးတော့သူအောက်က type ဆိုတဲ့နေရာမှာလည်း engineering type နဲ့ဆွဲထားတဲ့ဟာကို architectural decimal type စိတ်ကြိုက်ပေါ့နော်ကိုပြန်ပြင်လို့ရပါတယ်အားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ် mobile app လေးဖြစ်တဲ့အတွက်ကြောင့်ပုပနဲ့ AutoCAD file လေးတွေကိုအလွယ်တကူ view လုပ်လို့ရ edit လုပ်လို့ရတဲ့အတွက်ကြောင့်အရန်ကိုအသုံးဝင်ပါတယ်အဲကြောင့် AutoCAD ဆွဲတဲ့ဒီတိုင်းကိုယ့်ရဲ့ဖုန်းထဲမှာဒီလို app လေးတစ်ခုလောက် install လုပ်ထားဖို့ recommend လုပ်ပါတယ်ဗီဒီယိုလေးကိုစုံထိကြည့်ပေးလို့ကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကနေ AutoCAD နဲ့ပတ်သက်ပြီးတော့ knowledge လေးတစ်ခုရသွားရဆိုရင် like and share လေးလည်းပြုလုပ်ပေးသွားပါအောင်AutoCAD နဲ့ပတ်သက်ပြီးတခြားသိချင်တဲ့အကြောင်းအရာလေးတွေ problems နဲ့ error လေးတွေရှိရဆိုရင်လည်း comment မှာမေးခဲ့လို့ရပါတယ်အမေးများတဲ့မေးခွန်းလေးတွေကိုနောက်ဗီဒီယိုလေးတွေမှာပြောပြပေးသွားပါမယ်အားလုံးပဲတာယာပျော်ရွှင်တဲ့နေ့လေးတစ်နေ့ဖြစ်ပါစေနောက်ဗီဒီယိုတွေမှာပြန်ဆုံကြရအောင်